Hello အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါတယ်ဆိုတော့ကျွန်တော်တို့ BBC ရဲ့ Simon Stone ဖော်ပြချက်အရလာမယ့်ကျွန်တော်တို့ဒါ Premier League ပေါ့နော်ဒါပွဲစဉ်ဖြစ်တဲ့ဒါ Nottingham Forest နဲ့ Manchester United တို့ကစားမယ့်ပွဲစဉ်မှာနောက်ခံလူတွေအဖြစ်စံတဘက်နေရာမှာ Harry Maguire ကပြန်ပြီးတော့ပေါ့နော်ဒါဥဆောင်ပွဲထွက်လာနိုင်ခြေရှိတယ်ပေါ့ဒါကဘာလို့လဲဆိုတဲ့အခါကျတော့လက်ရှိမှာဒီသူပြောထားတဲ့အကြောင်းအရာရှိတယ်ပေါ့နော်ဒါ Simon Stone ပြောထားတဲ့အကြောင်းအရာရှိပါတယ် BBC ကဘာပြောထားလို့ဆိုတဲ့အခါကျတော့Rafael Varane နဲ့ Lisandro Martinez တို့ဟာဆိုလို့ရှိရင်ကမ္ဘာဖလားမှာနောက်တစ်ဆင့်တက်ပြီးတော့ဗောနော်ဒါ final ကိုရောက်သွားပြီဆိုလို့ရှိရင်တော့လာမယ့်တစ်ပတ်ဒီတစ်ပတ်အကုန်ထိဗောနော်သူတို့တွေဟာပြန်လာရအောင်မှာမဟုတ်သေးဘူးဒါအပြင်သူတို့ကအဲ့ဒါပြီးပြီဆိုတာနဲ့နားရက်တစ်ပတ်ကလည်းခွင့်ရအောင်မယ်ဆိုတဲ့အတွက်ကြောင့်လာမယ့်28ရက်နေ့ဗောနော်သူတို့မှာဆိုရင်ကျွန်တော်တို့စီရိုသား28ရက်နေ့မနေ့ပိုင်းမှာကစားမှာဗောဒါအဲ့ဒီ28ရက်နေ့မှာကစားမယ် Nottingham Forest နဲ့ပွဲတင်မှာသူတို့ကစားနိုင်ဖို့ကဘလူးမန့်ကိုအခြေအနေမရှိတော့ဘူးဆိုတော့ Harry Maguire ကဥဆောင်လာဖို့ရှိတယ်ပေါ့ဒါကိုကျွန်တော်ကြည်ချင်းအားဖြင့်ဆိုလို့ရှိရင် Nottingham Forest နဲ့ကကျွန်တော်တို့နေဒီ Premier League ပြန်ပြီးတော့စမယ်ပွဲပေါ့နော်အဲ့ဒီရှေ့မှာတော့ကျွန်တော်တို့နေဒါကျွန်တော်တို့ဗာလဲဒီဖူးဗာလဲ Burnley နဲ့ပေါ့နော်ဒီစဘာ22ရက်နေ့မှာ Burnley နဲ့ကျွန်တော်တို့နေဒီဟို EFL Cup ရှိတယ်ပေါ့ Round of 16ပေါ့နော်ဒါ EFL Cup ရှိတယ်အဲ့ဒါပြီးလို့ရှိရင် Nottingham Forest နဲ့ကန်အမ်းမယ်ပေါ့ဒါမှမဟုတ်ဆိုတဲ့အခါကျတော့ Burnley နဲ့ပွဲလေသူတို့မမီတော့ဘူးNottingham Forest နဲ့ပွဲလေသူတို့ကမှီဖို့အခြေအနေမရှိဘူးပါလေသူတို့နှစ်ယောက်သာဘူလူဝဲကိုတက်သွားရင်ပေါ့ဆိုတော့အခါကျတော့ Harry Maguire ပဲပြန်ပြီးတော့ဥဆောင်လာမှာဒီနေရာမှာအင်္ဂလန်ကလို့ Harry Maguire ဆိုပြဿနာမရှိဘူးအဲနီးပြဖြစ်တဲ့ဒီ Eriksen ကိုလည်းငါလည်းပြောတော့ထားပါတယ်ဟောတိတယ်မလားသူ့အနေနဲ့ Harry Maguire ကအင်္ဂလန်မှာကောင်းကောင်းလုပ်ပြနိုင်ခဲ့တယ်ဒါပြင် Maguire စီမှာကောင်းမွန်တဲ့ရည်သွေးတွေရှိတယ်လို့သူယုံကြည်ထားတယ်လို့သူ့ရဲ့ဆွမ်းဆောင်ရည်တွေကိုလည်းသူယုံကြည်ထားတယ်ပေါ့ဆိုတော့အခါကျတော့ Harry Maguire နဲ့ Vitaly Nilo ပဲအဲ့ဒီပွဲစဉ်ဒီမှာပါလာဖို့ရှိတယ်။ဒါဟာအတင်းတွက်ကျွန်တော်အနေနဲ့ဒီ EFL Cup ကတအားကြီးပြဿနာမရှိမဲ Nottingham Forest နဲ့ Premier League ပွဲစဉ်ကတော့ကျွန်တော်ကတော့စိတ်ပူတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့လက်ရှိမှာကျွန်တော်စဉ်းစားကြည့်ပါလားလော့တင်မှာအဲအာဂျင်တီးနာကဒီ Lisandro Martinez ကဒီနေ့ကစားမယ်မနေ့ပြန်ပါဆိုရင်ကျွန်တော်တို့ကအဲဘာရန်နီရဲ့ပြင်တဲ့ကကစားမယ်ပေါ့။သူတို့နှစ်ယောက်စလုံးကအဲ့ဒီအဆင့်ကိုကြော်ပြီးတော့ဘိုလူဝဲကိုတက်တည်တက်သွားပြီဆိုလို့ရှိရင်ဒီစဉ်မှာ16ရက်နေ့ဒီသူတို့ကနေရမှာအကယ်လို့မဟုတ်ဘူးတတိယနေရာပဲကစားမယ်ဆိုလို့ရှိရင်လည်းဒီစဉ်မှာ18ရက်နေ့သူတို့ကနေရဦးမှာဒီစမှာ16ရက်နေ့မှာပြီးပြီဆိုလို့ရှိရင်သူတို့တွေကနောက်ထပ်တစ်ပတ်အခွင့်ရမှာဆိုတော့19 20 21 22 23 24 25 26 29လောက်ကြီးရောက်သွားမှာ29လောက်ဆိုတဲ့အခါကျတော့အဲ့ဒီ29ရက်နေ့မှာပဲ United က Nottingham Forest နဲ့ Premier League ပွဲစဉ်ကစားရမှာအဲကျွန်တော်တို့ဒါမြန်မာစံတော်ချိန်ဆိုလို့ရှိရင်ညနော် Premier League ပွဲစဉ်ပါဒီစမှာ28ရက်ည2နာရီခွဲပေါ့ဗျာဆိုတော့ဘလူးမန့်ကိုမှီနိုင်ခြင်းမရှိရောဆိုကျွန်တော်ကတော့တကယ်စိတ်ပူတယ်ဘာကြောင့်လဲဆိုတော့လက်ရှိလို့တဲ့နေသားတွေကလက်ရှိတော့ဒီနေသားတွေကကျွန်တော်တို့ကပရီးမီးယားလိမှာအဆင့်ကဟိုအဆင့်9မှာဗျာဒီလားအဆင့်4တို့3တို့ဝါနဲ့ကျွန်တော်တို့နေနေဘယ်လို3မှတ်กว่าနေ3မှတ်4မှတ်လောက်ထိညူကာဆယ်တို့စပါတို့နဲ့กว่าနေဆိုတဲ့ခါကျတော့ကျွန်တော်တို့ကအမှားလို့လို့မရဘူးပေါ့ Nottingham Forest ကလောတင်မှာအဆင့်16ကိုသူပြန်ပြီးတော့ဖြည်းဖြည်းချင်းတက်လာပြီเนาะပြန်ပြီးတော့ဖြည်းဖြည်းချင်းတက်လာပြီဆိုတော့နေမှာကျွန်တော်ကတော့စိတ်ပူတယ်ပေါ့နော်အဲ့ဒီသူတို့ Nottingham Forest က15ပွဲကစားထားတဲ့နေမှာတိုက်စစ်က19ပွဲရထားသေးတယ်ဆိုပြီးမဲ့တကယ်ကိုစိတ်ပူတယ်ဘာကြောင့်လဲဆိုတော့ဟိုဟယ်ရီမကွိုင်းယားရဲ့ဒီနိုင်ငံလက်ရွေးစင်တင်ကဆွမ်းဆောင်ရည်တွေကကလပ်အသင်းကိုပြန်ပြီးတော့ပါလာနိုင်မှမလားပေါ့ပြီးလို့ရှိရင်ဗီတာလီနီတို့ကိုယ်တိုင်ကလည်းလက်ရှိအသင်းရဲ့ဒီပွဲစဉ်တွေကိုလိုက်ကစားနေတယ်ဆိုပေမဲ့သူတို့နှစ်ယောက်ခြေစမ်းကအသင်းကိုရောက်ရင်ဘယ်လိုလဲဆိုတာကျွန်တော်သိပြီးသားပါဒါကြောင့်ကျွန်တော်ကတော့တော်တော်စိတ်ပူတယ်ပေါ့နော်ကျွန်တော်စိတ်ပူတယ်အဲ့ဒီပွဲစဉ်ကိုတော်တော်လေးပဲဒါဘာရန်လိုရဲ့အခြေအနေလေဆန်ဒရိုမာတီနိုစ်ရဲ့အခြေအနေဒါတွေကိုတော့ကျွန်တော်တို့အနေနဲ့စောင့်ကြည့်ရတော့မှာပေါ့ဒါပေမဲ့လည်းဒီတမအဲ့ဒီကစားမားတွေကိုလည်းဗျာအကောင်းဆုံးနေပိုင်ဆိုင်စီခြင်းနေနှစ်ယောက်ထဲကတယောက်တော့ဖလားတော့ရစီခြင်းနေပေါ့သိတယ်မလားတော်တော်လေးပဲကိုအတင်းထွက်ပြန်ပြီးတော့တွေးကြည့်တဲ့အခါမှာနည်းနည်းရင်ပူစရာတွေကရှိတယ်ပေါ့ဗျာဆိုတော့ဟယ်ရီမကွိုင်းယားတို့သိတယ်မလားဗီတာလီနီတို့ရဲ့အတွေ့အဆင်ပြေအခြေအနေကောင်းမှုပဲမျှော်လင့်ရမှာပဲเนาะဆိုတော့တန်ဟာကိုယ်တိုင်ကတော့ယုံကြည်ထားပါတယ်သူမကွိုင်းယားလုတ်ပြထားတဲ့နိုင်ငံလက်ရွေးစင်တင်ကဆွမ်းဆောင်ရည်တွေကိုသူကြည့်ပြီးတော့သူကတော့သဘောကျတယ်လို့ပြောထားတယ်လို့ပြန်ပြီးတော့နေရာပေးဖို့လေသူကစဉ်းစားနေတဲ့အနေထားပါအကယ်လို့ဘာရန်တို့เนาะဒီဒါမာတီနက်စ်တို့နားနေတဲ့အချိန်မှာမကွိုင်းယားကစားတဲ့အချိန်မကွိုင်းယားကောင်းနေဆိုလို့ရှိရင်နောက်ဝဲဒီမှာလည်းဆက်ပြီးတော့သုံးသွားအောင်မဲ့အနေထားဖြည်းဖြည်းချင်းနဲ့ဘာရန်တို့ကိုအနာပင်းနေရာပြန်ပြီးအနာပင်းနေရာပြန်ပြီးနဲ့သုံးသွားမယ်ဆိုလို့ရှိရင်မကွိုင်းဟာအများကြီးနေရာပြန်ပြီးတော့ရလာနိုင်ခြေရှိတဲ့အနေထားကိုဒါကြောင့်ကျွန်တော်တို့တွေနဲ့လော့တယ်ပါ BBC ရဲ့ Simon Stone ဖော်ပြချက်ရဆိုလို့ရှိရင်ဟယ်ရီမကွိုင်းယားဟာကျွန်တော်တို့ရဲ့ပရီးမီးယားလိပွဲတင်ကဘာဖလားပြီးလို့ပြန်လဲစတင်မဲ့ပွဲမှာပြန်ပြီးတော့ပါလာနိုင်မဲ့နေသားပါဒီကြောင်းကလည်းပြသပြီးတော့ဒီကိုတို့ဘလိုမြင်လဲဟယ်ရီမကွိုင်းယားကကောင်းမွန်တဲ့ဆွမ်းဆောင်ရည်ပြသနိုင်မယ်လို့ထင်တာကွန်မန့်ဒီမှာဝင်မှတ်ချက်ပေးသွားကြပါတီချူအားပေးတဲ့မိတ်ဆွေများတို့ကိုချစ်တင်များတင်ပါတယ်